Okay မင်္ဂလာပါအခုကျွန်တော်ဆက်သွားမှာကတော့ chapter 2က question number 5ပေါ့ okay cash book က question number 5သူကတော့ 3 corner cash book ပဲဗျ number 4နဲ့တူတူပဲအဲ့တော့ number 5ကဘာပြောလဲဆိုတော့ Madison Green က maintain a full accounting system ပြည်စုံထားတယ်တဲ့အဲ့ထဲမှာပါလဲဆိုတော့ include a 3 corner cash book အဲ့တော့သူဒီ3 corner cash book သုံးတယ်လို့ပြောတာဗျ okay 3 corner cash book သုံးတယ်ဒါဆို discount တွေပါတယ် 1st April 2016မှာ the balance brought forward open balance ပေးထားတယ်ဗျအဲ့တော့လအစမှာ April 2016စတဲ့အချိန်မှာသူ့လက်ထဲမှာရှိတဲ့ cash in hand က3လေးနှစ် cash at bank ကကျွန်တော်ဘယ်လောက်လဲဆိုတော့2998 debit လို့ပဲပြောထားတယ် bank over လဲလို့မပြောထားဘူးဆိုရင်ပုံမှန်တိုင်းပဲ debit ပဲဗျ okay ဒါတတိထားပါဘာလို့ဆိုတော့ကျွန်တော် cash book စဆွဲပြီးဆိုတာနဲ့ open balance စထည့်ရမှာဖြစ်တယ်စင်းစဖွင့်ရမယ် okay during the month the following transition took place အောက်ပါဖြစ်ပျက်ခဲ့တဲ့ဒီလအတွင်းမှာ April 3ရက်နေ့ကနေကျွန်တော် April 28ရက်နေ့ထိပေးထားတယ်ဗျ okay အဲ့တော့နံပါတ် A ကဘာတောင်းလဲဆိုတော့ကျွန်တော်တို့ cash book ဆွဲရမယ် 3 column cash book ဒါပဲလက်ကျန်ကိုကျွန်တော် CDOPD ဆွဲချတာပုံမှန်တိုင်းပဲနောက်လာတဲ့စင်းဖွင့်ရမယ်ပေါ့ဒါဆို 3 column cash book ready ပေးထားတယ်ပြီးတော့ရင်ကျွန်တော်တို့နံပါတ် B က name the ledger account to complete the debit entry for item in cash book ထဲမှာထည့်တဲ့ transaction item တွေနဲ့ပတ်သက်ပြီး debit entry ဖြစ်အောင်လုပ်ပေးရမယ်ဒါဆို question forum ကလို့ပဲ cash book ရဲ့ debit မှာထည့်တယ်ဆိုရင်ကျွန်တော်တို့ကသက်ဆိုင်ရာ ledger account မှာ credit cash flow ရဲ့ credit မှာထည့်ထားတဲ့ ledger account ဆိုရင်သက်ဆိုင်ရာ ledger account မှာကျွန်တော် debit ဆိုပြီးပြန်သွားထည့်ဖို့လိုတယ်ဒါမှ debit credit ဖြစ်မှာပေါ့ပြီးနောက် number C ကတော့ထုံးစံတိုင်းပဲ discount amount total discount receipt total ကျွန်တော်ဆွဲရမယ်ပေါ့ okay ဒါဆိုရင်တော့ကျွန်တော်တွဲရအောင်ဗျဒါဆိုရင်တော့ကျွန်တော်တို့ website cash book ကိုစဆွဲဖို့အတွက်အရင်ဆုံးစင်းစဖွင့်ရမယ် cash in hand လက်ထဲမှာရှိတဲ့ cash in hand ဘယ်လောက်လဲဆိုတော့ကျွန်တော်တို့က3-4နှစ်ဘဏ်ကဘယ်လောက်လဲဆိုတော့2998Okay အဲ့ဒါ2998ဒါဆိုရင်ကျွန်တော်ဘယ်လဲ BF open ဘယ်လဲ April 1ရက်နေ့ဒါဆိုရတယ်ဒါဆို open balance ထည့်ပြီးသွားပြီအမြဲတမ်းကျွန်တော်စင်းစဆွဲရမယ်ဆိုရင် open balance ဆွဲရမယ် cash book ဆိုရင် open balance ထည့်ရမယ်ဘန်ဒီဘာမှပြောထားတဲ့အတွက်ကျွန်တော် debit side ဒါဆိုရပြီဒါဆို April 3ရက်နေ့ဆက်သွားမယ်ဗျ April 3ရက်နေ့ကဘာပြောလဲဆိုတော့ cash sale လက်ငင်းရောင်းတယ်ရောင်းရငွေပတ်စံရတယ်280ခွန်ဘန်နဲ့အပ်လိုက်တယ်အဲဆိုဘန်ထဲမှာပဲဝင်မယ်280ခွန်Okay ရောင်းရငွေဖြစ်တဲ့အတွက် sales account Okay ဒါဆိုရင်ရောင်းရငွေကျွန်တော်ဘန်နဲ့တက်အပ်လိုက်တာဖြစ်တဲ့အတွက်ဘန်နဲ့ဝင်သွားတယ် Okay ဒါဆို date ကကျတော့ April ဘယ်နေ့ရက်နေ့လဲဆိုတော့ကျွန်တော်3ရက်နေ့ဒါဆိုရပြီ Okay ဒါဆိုရောင်းရငွေ180ခွန်ကိုဘန်နဲ့အပ်လိုက်တဲ့ဖြစ်တဲ့အတွက်ဘန်နဲ့ပတ်စံဝင်တယ်နာမည်ဘာလုပ်လို့ရလဲဆိုရင်ရောင်းလို့ရတယ်တခါလေးထည့်မယ် cash flow မှာ debit ထည့်ထားတယ်ဆိုလို့ရှိရင်သက်ဆိုင်ရာ ledger account မှာ credit ဒါဆို save account မှာ credit ဖြစ်မယ်ဗျဒါဆို save account သွားရမယ်ဒါဆို save account မှာ credit April 3ရက်နေ့ cash flow မှာ debit ဆိုရင်သက်ဆိုင်ရာ ledger account မှာ credit ဗျ okay credit side မှာထည့်ရမယ်180ခွန်ဒါဆိုရပြီ okay အဲ့တော့နောက်တစ်ရက် April 9ရက်နေ့ April 9ရက်နေ့မှာကျွန်တော်ဗာလဲဆိုတော့ January expense အထွေထွေကုန်ကျစရိတ်82ကိုကျွန်တော် pay in cash နဲ့ပေးတယ်ဒါဆိုငွေတွေထွက်သွားမယ် cash မှာအထွက်ပြမယ်82ဒါဆိုဘန်နဲ့မဆိုင်ဘူးဗျဘန်မှာ debt
အဲ့တော့ April 9 ရက်နေ့ January expand account အဲ့တော့ cash နဲ့ပေးတာဖြစ်တဲ့အတွက် cash မှာထွက် cash မှာ80နှစ် sorry 83ဖြစ်နေ80နှစ်ဒါဆိုရပြီ okay ဒါဆိုရင်ကျွန်တော်တို့ cash flow မှာ credit ထည့်ထားရစဉ်သက်ဆိုင်ရာ ledger account မှာ debit သက်ဆိုင်ရာ ledger account သွားမယ် January expand account April 9 ရက်နေ့အဲ့တော့ cash flow မှာ credit ဆိုရင်သက်ဆိုင်ရာ ledger account မှာ debit 80နှစ်ဒီလည်းမဆိုင်ဘူး dash ဒါဆိုရပြီ okay ဒါဆို cash flow ပြီးသွားပြီအဲ့တော့နောက်တစ်ခု April 12 ရက်နေ့ April နေ့12ရက်နေ့မှာကျွန်တော်တို့ရဲ့Medicine Green ဆိုကျွန်တော်ရဲ့ပိုင်ရှင်က withdraw ထုတ်လိုက်တယ်150 from the bank ဘဏ်တွေကနေ for business use ဆိုလုပ်ငန်းသုံးဖို့ဗျ business use လုပ်ငန်းသုံးဖို့အဲ့တော့ကျွန်တော်ပိုင်ရှင်ကလုပ်ငန်းသုံးဖို့ဘဏ်တွေကနေငွေ150ထုတ်လိုက်တယ်ဒါဆိုရင်ဘဏ်မှာ150ထွက်မယ်ဘဏ်မှာ150ထွက်မယ်အဲ့တော့ cash မှာကျွန်တော်150ဝင်မယ်ဒါငွေစင်းတဲ့ဘဏ်စင်းကိုအပြောင်းလဲလုပ်တာဖြစ်တယ်ဗျ okay ဒါဆိုရင်ကျွန်တော်တို့ဒါ control item လို့သုံးတယ်ရုံးသုံးဖို့အတွက်ဘဏ်မှာငွေထုတ်ဒါဆို folio မှာ C ညွှန်ပေးရမယ်ဗျ folio မှာ C okay ဒါဆိုရပြီစံကျင်ဘဏ်နာမည်ကျွန်တော် cash column မှာပြထားလို့ရှိရင် bank account bank column မှာပြထားရဲဆိုရင်ကျွန်တော်တို့က cash account ဒီကကြတော့ကျွန်တော်တို့ April 12 ရက်နေ့โอเคရပြီအဲ့တော့နောက်တစ်ရက် April 14 ရက်နေ့ April 14 ရက်နေ့မှာဟုတ်ပြီဒါ contra item ဖြစ်တဲ့အတွက်ကျွန်တော် debit credit ဖြစ်ပြီးသားအောက်က debit တွေခေါ်စရာမလိုတွားစရာမလိုဒါဆိုရပြီ April 14 ရက်နေ့မှာကျွန်တော်တို့ challenge ကိုတဲ့ send to D black စီကိုကျွန်တော်ပို့လိုက်တယ်D black ကပါလဲဆိုတော့ creditor ဆိုတော့ကျွန်တော်အကျွေးရှင်ကိုပြောတာဗျကျွန်တော်ကုန်ပစ္စည်းတွေအကျွေးဝယ်လို့အကျွေးတင်နေတဲ့သူတွေကို creditor လို့ခေါ်တယ်အဲ့ဒီ creditor အကျွေးရှင် D black ကိုအကျွေးဆက်လိုက်တယ် full settlement အကျွေးအချီဆက်လိုက်တာဗျ outstanding အကျွေးရတကယ်တမ်းပြောရင်ဘယ်လောက်လဲဆိုတော့1300ပေါ့အဲ့တော့ less 5% discount ရော့ပြီးတော့ဒါဆိုကျွန်တော်ဘယ်လောက်ပေးလဲသိချင်တယ်ဆိုရင်ကျွန်တော်တို့1300ကို5% မြောက်ဒါ short လိုက်တဲ့ပမာဏပေါ့5%ဒါဆိုကျွန်တော်တို့65အဲ့ဆိုကျွန်တော်65အဲ့ဆို1300တဲ့65လောက်လဲလို့ရှိရင်ကျွန်တော်တို့ပေးလိုက်ရတဲ့ပမာဏရမှာပေါ့1300အနုပ်65ဒါဆိုရင်1.35ပေါ့โอเคပေးလိုက်ရတဲ့ငွေဟုတ်ပြီဒါဆို April 14 ရက်နေ့တစ်ချက်ပြန်ပြောမယ်ဒီ block ကိုချက်လက်မှတ်ပို့လိုက်တယ်အကျွေးရှင်ကိုအကျွေးဆက်လိုက်တာဒီကနေ့ပေးရမှာ1300 5% ရော့ပြီးတော့ပေးလိုက်တယ်လို့ပြောတယ်အဲ့ဆိုချက်လက်မှတ်နဲ့ပေးတယ်ဆိုရင်ဘဏ်ထဲကနေထွက်မယ်ဗျโอเคအရင်တော့ကျွန်တော်တို့1300ရဲ့5% 65ဒါဆိုကျွန်တော်တက်တာတာ discount receipt ဒီကျွန်တော်65ဖြစ်တယ်အဲ့ဆို65 okay ဒါဆိုရင်1300ရဲ့နေ65ကိုနှုတ်ဒါဆိုရင်1.35ချက်လက်မှတ်နဲ့ပို့လိုက်တာဒီ1.35 okay ဒါဆိုရင် cash နဲ့တော့မဆိုင်ဘူးအဲ့ဆို cash မှာ dash ပြ okay အဲ့တော့ဒီ black account ဒါဆိုရပြီဒီကကြတော့ကျွန်တော်တို့ April 14 ရက်နေ့ဒါဆိုရတယ် okay ဒါဆိုပြီးသွားပြီဒါဆို cash flow မှာ credit ထည့်ထားတယ်ဆိုရင်သက်ဆိုင်ရာ ledger account မှာ debit လိုတယ်ဗျဒါဆိုရင် D black account debit ကိုသွားဖို့လိုတယ်အဲ့တော့ D black account အဲ့တော့ April 14အဲ့တော့ cash flow မှာ credit ဆိုရင်သက်ဆိုင်ရာ ledger account မှာ debit ဒါတော့အားလုံးပေါင်းဒီကျွန်တော်တို့1300ဖြစ်ပါရမယ်သူနဲ့စင်အားလုံးတွေ့ရမှာ1300အဲ့တော့သူနဲ့မဆိုင်တာကြောင့်ကျွန်တော်တို့ dash ပြဒါဆိုရတယ် okay နောက်တစ်ခု April 16 ရက်နေ့ April 16 ရက်နေ့မှာကျွန်တော်ဗာပြောလဲဆိုတော့ကျွန်တော် purchase ဝယ်လိုက်တယ် store တော့ ကုန်ပစ္စည်းဝယ်တယ်210 paying cash နဲ့ပေးတယ်ဒါဆိုကုန်ပစ္စည်းတွေဝယ်တယ်ဆိုရင်ကုန်ဝယ်စင် purchase ပေါ့ cash နဲ့ပေးတာဖြစ်တယ်16 ရက်နေ့210ဒါဆို cash မှာ210ထွက်မယ်
အဲ့တော့ဘန်နဲ့မဆိုင်ဘူး dash ဝယ်တာဖြစ်တဲ့အတွက်ကျွန်တော်ကပါချစ် April session နေ့ဒါဆိုရပြီအကောင့်တစ်ခု cash flow မှာ credit ဆိုရင်သက်ဆိုင်ရာ ledger အကောင့်မှာ debit အဲ့သွားဖို့လိုတယ်ပါချစ်အကောင့် April session 930သူနေတော့မဆိုင်ဘူး dash ပြ okay ဒါဆိုရနောက် April 19မှာပါပြတဲ့ဆိုတော့ကျွန်တော် receipt ရဲ့ချက်လက်မှတ်တစ်စောင်ရတယ်490ခွန် LY ဆိုတော့ C ကနေ from LY ကိုရှင်းပြထားတဲ့အဲ့ debtor ဆိုတော့ကျွန်တော်ရတဲ့အရှိတဲ့အကျွေးကို debtor လို့ခေါ်တယ်အခုနောက်ပိုင်းကျတော့ debtor လို့မသုံး receivable လို့သုံးတာပေါ့ okay အဲ့တော့ကျွန်တော်တို့ commerce တွေအကျွေးရောင်းထားတယ်သူစီကနေရတဲ့အရှိရဆိုရင်သူ့ကို debtor လို့ခေါ်တယ် okay သူစီကနေကျွန်တော်ချက်လက်မှတ်ရတာ490ခွန်ဒါဒီ full settlement အကျွေးအခြေဆက်သွားတာကျွန်တော်တို့490ခွန်ရလိုက်တာနဲ့ကျွေးကြည့်သွားပြီတကယ်နဲ့အကျွေးကဘယ်လောက်လဲဆိုတော့900 okay အဲ့တော့ချက်လက်မှတ်နဲ့ရတယ်ဆိုတော့ဘန်နဲ့ဝင်ပြတကယ်ဝင်တာ490ခွန်အဲ့တော့ဘန်နဲ့ကိုတကယ်ဝင်တာ490ခွန်ချက်လက်မှတ်နဲ့ရတာဒါဆိုရင်ဘန်နဲ့ဝင်တယ်490ခွန်ဒါဆိုကျွန်တော်ဘယ်လောက်တောင်ခွင့်ပြုလိုက်ရလဲဆိုတော့တကယ်နဲ့ရတဲ့အရှိရဲ့ကျွေးက900ဗျအဲ့ဆိုရင် discount allowance 3ကျွန်တော် short ပေးလိုက်ရတာ3ပေါ့ okay နာမည်ကဘာတူလဲဆိုတော့ကျွန်တော်တို့က LY account April 19ဒါဆိုရပြီဟုတ်ပြီတခါလေးထည့်ဖို့လိုတဲ့ debit entry ဖြစ်ဖို့အတွက် cash flow မှာ debit ထည့်ထားတယ်ဆိုရင်သက်ဆိုင်ရာ ledger ကော LY မှာ credit ဖြစ်ဖို့လိုတယ်ဗျဒါဆို LY မှာဆင်းသွားရှင်းရမယ် LY နဲ့ဆင်းသွားတွဲရမယ် LY ကောဒါဆိုကျွန်တော်တို့က credit မှာထည့်ဖို့လိုတယ် cash flow မှာ debit ထည့်ထားတာဖြစ်တဲ့အတွက်ဒါဆိုဒီမှာကျတော့ကျွန်တော်ဘယ်နေရာထည့်ရမလဲဆိုတော့900ထည့်ရမယ်ဒါမှဆင်းရညီမှာဖြစ်တယ်အဲ့တော့ April 19ဒါဆိုရပြီနောက်တစ်ခုနောက်ကကျတော့ April 21 ရက်နေ့မှာကျွန်တော်ပါလဲဆိုတော့ကျွန်တော်ရဲ့ medicine green ကျွန်တော်ရဲ့ပိုင်ရှင်က withdraw ထုတ်လိုက်တယ်50ပေါ့ from the bank ဘဏ်နေကနေ for his own use တတိထားပါသူ့ရဲ့ကိုယ်ပိုင်သုံးဖို့အတွက်သူ့ရဲ့ကိုယ်ကိုယ်တာသုံးဖို့အတွက်ဘဏ်နေကနေထုတ်တယ်ဆိုရင်ဒါ drawing လုပ်တာဗျပိုင်ရှင်ကထုတ်တယ်ဘဏ်နေကထုတ်တယ်ဆိုတော့ဘဏ်နေကနေထွက်မယ်ဗျအဲ့တော့ဘဏ်မှာ50အထွက်ပြမယ် cash နဲ့မဆိုင်ဘူးဒါဆို cash မှာကျတော့ကျွန်တော်က dash ဖြစ်တယ် okay ပိုင်ရှင်လုပ်ငန်းနဲ့ထုတ်သုံးတာဖြစ်တဲ့အတွက် drawing account အဲ့ကျွန်တော် date ထည့်မယ်အဲ့တော့ April 21ဒါဆိုရပြီဟုတ်ပြီ cash flow မှာ credit ထည့်ထားတယ်ဆိုရင် debit မဖြစ်သေးဘူး debit ဖြစ်ချင်တယ်ဆိုရင်သက်ဆိုင်ရာ ledger account မှာ debit ဖြစ်ရမယ်ဒါဆို drawing account April 21ဒါဆိုရင်ထုတ်သုံးတဲ့ပမာဏ drawing ကဘယ်လောက်လဲဆိုတော့ကျွန်တော်50ဒါပဲ okay ဒါဆို April 21ဒါဆို debit ဖြစ်မယ်ပေါ့ဒါဆိုနောက်တရက်24ရက်နေ့မှာကျွန်တော်ပါလဲဆိုတော့ Mary Black ဆိုတဲ့သူက debtor ဆိုကျွန်တော်သူ့ဆီကနေပတ်စံရတဲ့ရှိတာသူက paint လုပ်တယ်ကျွန်တော်က paint လုပ်တာမဟုတ်သူကပေးတာဗျ okay အဲ့တော့ paint မြင်တိုင်းကိုကပတ်စံထွက်လို့တော့မရဘူးတခြားဖတ်ရမယ်အဲ့တော့ debtor လာပေးတယ်ဘယ်လောက်လာပေးလဲဆိုတော့450ဘာနဲ့ပေးလဲဆိုတော့ check နံပါတ်နဲ့လာပေးတယ်ဆိုတော့ကျွန်တော်ဘဏ်ထဲကိုပတ်စံဝင်တယ်လို့ယူဆမယ် April 24အဲ့တော့ဘဏ်ထဲကို240အဲ့တော့ဘဏ်ထဲကိုsorry ဘဏ်ထဲကို450 okay cash နဲ့မဆိုင်ဘူးအဲ့တော့ cash မှာ dash short ပေးရတာပဲမရှိဘူး450တက်တက်ပဲApril 24ဒါဆိုရပြီ okay ဒါဆို debit မဖြစ်သေးဘူး debit ဖြစ်ဖို့အတွက်ပြန်လုပ်ရမယ် cash flow မှာ debit ထည့်ထားတယ်ဆိုရင်သက်ဆိုင်ရာ ledger account မှာ creditဒါဆို450ဒါဆိုရပြီနောက်ချက်
26 April 26မှာပါလဲဆိုတော့ကျွန်တော်ရဲ့ပိုင်ရှင် and the medicine green ကပဲပိတ်ပေးလိုက်တယ်တရားငွေ100ကိုတဲ့ into the bank ဘဏ်ထဲကိုထည့်လိုက်တယ်အဲ့တော့ပိုင်ရှင်ကငွေ100ကိုဘဏ်ထဲကိုထည့်လိုက်တယ်လို့ပြောတယ်ဒါဆိုကျွန်တော်တို့က contra လုပ်တာဗျအဲ့တော့လက်ထက်မှာ share ငွေ100ကိုဘဏ်ထဲကိုထည့်တယ် okay အဲ့တော့ဘဏ်ထဲကိုကျွန်တော်ကဘယ်လောက်တော့ဝင်မလဲဆိုတော့100သွားမယ်အဲ့တော့ဘဏ်ထဲကို100ဝင်မယ် okay အဲ့တော့ cash မှာကျတော့ကျွန်တော်100ထွက်မယ်အဲ့တော့ folio မှာ contra C okay ဒါဆိုရင် assign တဲ့ column test ပြလိုက်မယ် okay ရပြီဒါဆိုရင် cash column ပြထားတယ်ဆိုရင်ကျွန်တော်တို့က bank account bank column မှာပြထားတယ်ဆိုရင်ကျွန်တော်တို့က cash account April 26 okay ဒါဆိုရပြီဒါ contra ဒီ demand ဒီတန်းခေါ်တာပြီးသားဖြစ်တဲ့အတွက်ကျွန်တော်အောက်ကို demand ဒီခေါ်တဲ့ကိစ္စသွားလုပ်စရာမလိုဘူးဒါဆို contra ဆိုရင်မလုပ်ဘူးရတယ်နောက်တစ်ခု April 28 widget လိုအားက350ကို paint by check ဘာနဲ့ပေးလဲဆိုချက်နဲ့ပေးတယ်အဲ့တော့ချက်လက်မှတ်နဲ့ပေးရင်ဘန်တွေကနေထွက်တယ်ဗျဘန်မှာ300နဲ့50အဲ့တော့ဘန်မှာ350ထွက်မယ်ဗျဘန်မှာ350ဘာပေးလိုက်တာလဲဆိုတော့ widget account okay April 28 April 28ဒါဆို demand ခေါ်ရမယ် cash flow မှာ credit ထည့်ထားတယ်ဆိုရင် demand ဖြစ်ဖို့အတွက်ဆိုရင်သက်ဆိုင်ရာ ledger account debit သွားရမယ်ဒါဆို widget account April 28 cash flow မှာ credit ဆိုရင်သက်ဆိုင်ရာ ledger account မှာ debit ကျွန်တော်ဘယ်လောက်လဲဆိုတော့350 ဒါဆိုရပြီ okay ဒါဆိုကျွန်တော်တို့ထည့်တာအားလုံးပြီးသွားပြီ April ကတော့ပုံမှန်တိုင်းဆိုရင်30ရက်ဆုံးတာဒါပေမဲ့ transition နဲ့ပဲပေးထားတယ် okay question 5တုန်းကဆိုရင် transition နဲ့များတယ် 4တုန်းကဆို transition များတယ်များအတွက် account နဲ့ပေးရတာမှဖြစ်နေ okay အခုတော့ AC ပဲဖြစ်တယ်ဒါဆိုအားလုံးစုံတဲ့အထိကျွန်တော်တွက်ပြပေးမယ်ဟုတ်ပြီဒါဆိုကျွန်တော် cash flow မှာအကုန်ထည့်ပြီးသွားပြီဗျဒါဆိုစရင်းချုပ်တော့မယ်ဒါဆိုကျွန်တော်တို့ discount လောက်နဲ့ discount receipt ဒီအမျိုးအစားမတူတဲ့အတွက်ညီစရာမလိုဘူး discount လောက်ကိုတည်တံ့ပေါင်းမယ် total ဒီဘယ်လောက်ပဲလဲဆိုတော့3ပဲ discount receipt လဲ total အနေနဲ့ပြောမယ်ဆိုရင်ဘယ်လောက်ပဲရှိလဲဆိုတော့65အဲ့တော့65ပဲရှိတယ်ဒါပဲ okay ဒါဆိုသူတို့ကညီစရာမလိုဘူးနောက် cash ကတော့အမြဲတမ်းကျွန်တော် debit မှာပဲအရင်ပေါင်းဖို့လိုတယ်ဘာဆိုတော့ရှိတာထက်ပိုသုံးလို့မရဘူးငါကို opening balance က34နည်းရှိတယ်ဝင်ထားတာနောက်ထပ်150ဝင်ထားတယ် okay ဒါဆိုရင်49နှစ်အဲ့တော့ဒီဘက်မှာလဲ49နှစ် okay ဒါဆိုရင်လိုနေတဲ့ဟာကျွန်တော်ပြန်ရှင်းရမယ်49နှစ်ထဲကနေ80နှစ်ကိုနှုတ်မယ် cash ကနေသုံးထားတဲ့210ကိုနှုတ်မယ်100ကိုနှုတ်မယ်ဒါဆိုလက်ကျန်အနေနဲ့ပြောရင်100ပဲကျန်နေဗျအဲ့တော့ balance CDT 100ပေါ့ okay နောက်တစ်ခု ban debit နဲ့ credit ဆိုတော့ debit ကများတယ်ဗျ2000ကျော်ကြီးရှိတယ်အဲ့တော့ debit ကိုညင်ပေါင်း2598 289 489 450 100ဒါဆိုရင်2598 289 489 450 100အချင်း393နှစ်အဲ့တော့393နှစ်ရတယ်အဲ့ဒီမှာလည်း393နှစ်အဲ့ဆိုရင်393နှစ်အဲ့ဆိုရင်လက်ကျန်လိုတဲ့ဟာကိုရှာမယ်393နှစ်ထဲကနေ393နှစ်ထဲကနေဘန်တွေကနေထွက်ထားတယ်အနုတ်150အနုတ်1နှစ်35အနုတ်50အနုတ်350
okay အဲ့ဒါနှစ်တစ်လေးခွန်ရမယ်ဗျလက်ချနှစ်တစ်လေးခွန်အဲ့ဒါနှစ်တစ်လေးခွန်ရမယ်အဲ့ဒါဒါပဲလဲ CD okay အဲ့ဆိုရင်ကျွန်တော် April က30လကုန် April ဒီလတစ်လလေးလုံးလုံးမမဟုတ်နောက်လလေးဆက်လုံးပါပဲအဲ့ဆို April ပြီးရင်ကျွန်တော်တို့ဆင်းပွင့်ရမယ်အဲ့ဆို May 1ရက်နေ့May 1ရက်နေ့ဘယ်လဲ BD okay တရားနေ့တစ်လေးခွန်အဲ့ဆိုနှစ်တစ်လေးခွန်ရဒါပဲဗျ CDOBD ဆွဲချပုံမှန်အတိုင်းပဲအပြင်လည်းဒီဘက်မှာတော့ cash flow ဆွဲတာပြန်တာသိမရှိဘူးရိုးရှင်းရှင်းပဲငွေဝင်တာမှတ်မယ်ငွေထွက်တာမှတ်မယ်ပေါင်းချလေးတိချလိုက်မယ်ပေါ့နော် okay ဒါတော့ Development နည်းနည်းကျွမ်းကျင်အောင်လုပ်ပေးတဲ့သဘောပဲဒါဆိုတော့ discount လောင်း total နဲ့ discount receipt total ကို discount လောင်းကောင်းနဲ့ discount receipt ကောင်းရွှေ့ရမယ်ဒါဆို discount လောင်းဒီစုပေါင်းဘယ်လောက်ရှိလဲဆိုတော့ total အနေနဲ့ပြောရင်3အဲဆို discount လောင်းဒီ3 expand ဖြစ်တဲ့အတွက် discount လောင်းဒီကျွန်တော် expand လို့သတ်မှတ်တယ် expand ဆိုရင် debit expand ဆိုရင် discount လောင်းဒီ debit အဲဆို debit မှာ3အဲ့တော့ဒီ3အဖြစ်အပျက်ကိုဘယ်ကနေကြည့်ထားလဲဆိုတော့ကျွန်တော်တို့ cash book ကနေကြည့်ထားတာဖြစ်တဲ့အတွက် folio မှာတူကောက် cash book CB ပေါ့ okay ပြီးရင်ကျွန်တော်ဒီဟာဒီလကုန်ရပြီးတော့ century အဲ့တော့ century လို့ပဲရေးမယ် April ကိုစားပြုတဲ့အတွက် April 30 April 30အတွက်စုပေါင်းရှင်းလိုက်ရတဲ့ century ဒီ cash book ကနေဘယ်လောက်လဲဆိုတော့3ဒါပဲ discount receipt ဒါတော့နည်းနည်းနားလည်အောင်ပေါ့ discount receipt ကိုကျွန်တော် income လို့သတ်မှတ်တယ်အဲ့ဆိုရင် income လို့သတ်မှတ်တယ်ကျွန်တော်ဘယ်လောက်လဲဆိုတော့65အဲ့တော့ဒီကလည်းဘယ်ကနေကြည့်ထားလဲဆိုတော့ကျွန်တော်တို့ cash book ကနေကြည့်ထားတာဖြစ်တယ်အဲ့တော့ folio မှာ CP century okay ဒါတော့ April လကုန်မယ် April 30ဒါလေးပဲဗျအဓိကတော့ရွှေ့တက်အောင်ပါပဲ discount လောင်းက cash book ကထွက်လာတဲ့ discount လောင်းနဲ့ discount receipt ကို discount လောင်းကောင်းနဲ့ discount receipt ကိုပြန်ရွှေ့ရမယ်ဆိုတဲ့သဘောတရားနားလည်အောင်ပဲအဲ့တော့တယောက်ချင်းစီရွှေ့ထားတယ်ဆိုအများကြီးပဲဖြစ်တဲ့အတွက်ကျွန်တော် century ကိုပဲသုံးခွင့်ရှိတယ် century cash book ဒါလေးညွှန်ပေးရင်ရပြီဒီသဘောပါပဲဗျအဲ့တော့တဖြည်းဖြည်းချင်းနဲ့နောက်ပိုင်းကျရင်တော့ဆက်ပြီးတော့မှပုံပုံနားလည်လာနိုင်မယ်ပေါ့ okay ဒါဆိုကျွန်တော်တို့5ပြီးသွားပြီဆိုရင် question 5ပြီးသွားပြီဆိုရင်ကျွန်တော်တို့ကဘာလဲဆိုတော့ကျောင်းသားတွေလေ့ကျင့်ရမှာ homework 1ရှိတယ် homework 2ရှိတယ်အဲ့တော့ homework 1နဲ့ homework 2ကိုကျွန်တော်တွဲရမယ်3 column cash flow ဆွဲရမယ် dividend ပြည့်စုံဖို့အတွက် ledger ကောက်ထည့်ပေးရမယ်ပြီးရင် discount လောက်နဲ့ discount receipt ကိုလည်းကျွန်တော်တို့ရွှေ့ရမယ်ပေါ့ okay စုံလင်လေးမိကုန်းကိုတေချာဖတ်ပြီးတော့မှသူတောင်းတဲ့ဟာတွေကျွန်တော်တို့တွက်ပေးရမယ်ပေါ့ okay ဒါမှပုံကျွမ်းကျင်ပါပေါ့မရတာတွေဆိုရင်ကျွန်တော်ဖုန်းဆက်ပေးလို့ရတယ်ချက်ပေါက်ကပေးလို့ရတယ် okay ဒါဆိုကျွန်တော် question 5ပြေဆုံးသွားပြီ